ပထမဆုံးသတင်းတပုတ်အနေနဲ့မုံမောင်မြို့နယ်ရင်းစစ်ကောင်စီရဲတပ်ကို KIA တိုက်ခိုက်တယ်ဆိုတဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဂျာပြတ်တိုက်ခိုက်မှုကြောင့်စစ်ကား3စီးခန့်ထိခိုက်ပျက်စီးတယ်လို့ဒေသတွင်းသတင်းများတွင်ဖော်ပြထားပြီးစစ်ကားများသည် KIA ဌာနချုပ်နှင့်အမိုင်50ခန့်အကွာမှဖျက်ဆီးသွားကြခြင်းဖြစ်ပါတယ်။ကချင်ပြည်နယ်မုံမောင်မြို့နယ်အတွင်းစစ်ကောင်စီရဲတပ်ကိုယနေ့အောက်တိုဘာလ5ရက်မနက်တွင်မိုင်းဆွဲပြီးဂျာပြတ်တိုက်ခိုက်ခဲ့တယ်လို့ကချင်လွတ်လပ်ရေးတပ်မတော် KIA ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကပြောပါရယ်ပမော်မြို့မှာတက်လာတဲ့စစ်ကား10စီးကျော်ပါတဲ့ရဲတပ်ကိုမုံမောင်မြို့အထက်မြို့တိကျေးရွာအနီးမြောက်မှာ KIA ကဂျာပြတ်တိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့ဆိုပါရယ်ဘလောက်ထိတိုက်ခိုက်ပျက်စီးတယ်ဆိုတာကတော့တိတိကျကျမသိသေးဘူးမိုင်းနဲ့တိုက်ခိုက်တယ်ဆိုတာတော့အနည်းအများကတော့ထိခိုက်မှုတော့ရှိမှာပေါ့လို့ဗိုလ်မှူးကြီးနော်ဘူးကမြန်မာနိုင်ငံကိုပြောပါရယ်ဒေတာရင်းသတင်းဌာနများတွင်ပြက်သွားတဲ့ကားသုံးစီးအနည်းဆုံးရှိတယ်လို့ဒေတာကမြန်မာကိုကူကယ်ရေးသားထားကြပါရယ်မုံမောင်မြို့နယ်ဂျပန်ရဲ့မြို့များမှာ KIA ဌာနကျုပ်တရှိရာလိုင်စာမျိုးနဲ့မိုင်90ဝင်းကျင်ခန္ဓာဝေးကပြီးခဲ့တဲ့စက်တင်ဘာလအတွင်းအဆိုပါမျိုးနဲ့များမှာစစ်ကောင်စီအင်အား400ခန့်လိုင်စာဘက်သို့ဥတီထွက်ခွာသွားတယ်လို့ဒေသရင်းသတင်းများကရေးသားဖော်ပြထားကြပါတယ်။မြို့တိကျေးရွာမှာမုံမောင်မျိုးနဲ့တွေ့ဖုံရံမျိုးနဲ့တစ်ခုကြားရင်ရှိပါတယ်။ပြီးခဲ့တဲ့မေလ3ရက်နေ့တွင်မြို့တိကျေးရွာအနီးရှိစရောင်းကုန်းစကန်တိုက်ပွဲတွင်တိုက်ခိုက်ရေးရဟယင်တစီကို KIA ကပြစ်ချခဲ့ပါတယ်။ကချင်ပြည်နယ်အတွင်းတိုက်ပွဲများဆက်တိုက်ဖြစ်ပွားနေတဲ့နေရာများတွင်မြစ်ကြီးနားတနိုင်းရှင်ပွေရံတို့ကိုဆက်သွယ်ထားတဲ့နမကြီးလီဒိုလမ်းမပေါ်မှာဒေသတချို့လည်းပါဝင်ပါတယ်။တနိုင်းမြို့နယ်လီဒိုလမ်းမတစ်လျှောက်လှူရှားနေတဲ့စစ်တပ်စစ်ကြောင်းများကိုယမန်နေ့အော်တိုဘာလ4ရက်နေ့ကတိန်ကောင်းနေကောင်းရရော်များနေခရီးကနှစ်ကြိမ်ကြာပြတ်တိုက်ခိုက်ခဲ့ပါတယ်အဲ့ဒီဘက်မှာလည်းစစ်ကောင်စီဘက်ကလုံခြုံရေးယူထားတဲ့တပ်တွေနဲ့တိုက်ပွဲဖြစ်ပါတယ်ရဲခါပို့ရာတွေပါတယ်သူတို့စစ်ကောင်စီလည်းပွင့်လင်းရတဲ့ရောက်တယ်ဆိုတော့ရဲခါပို့ရာနေမှာပါသူတို့အဲ့ဒီပတ်ဝန်းကျင်လောက်မှာတော့လှုပ်ရှားနေတယ်လို့ဗိုလ်မှူးကြီးနော်ဘူးကပြောပါတယ်အဆိုပါလမ်းတစ်လျှောက်ခရီးတပ်မဟာနှင့်လက်အောက်ခံတပ်ရင်း14ကလှုပ်ရှားတိုက်ခိုက်နေပြီးအော်တိုဘာလ2ရက်နေ့ကလည်းလီဒိုလမ်းမပေါ်ရှိဘန်ကောက်ကျေးရွာအနီးတွင်တိုက်ပွဲဖြစ်ပွားခဲ့ပါသေးတယ်စတိမာလာဇမိုင်းကလီဒိုလမ်းမကြီးတနိုင်းရှင်ပွေရံလမ်းမတွင်တိုက်ပွဲဖြစ်ပွားခဲ့ပြီးစတိမာလာနောက်ဆုံးဘက်မှာစတင်ကတနိုင်းနေမိုးကောက်မြို့ကြားလမ်းမတွင်တိုက်ပွဲများဖြစ်ပွားခဲ့ပါတယ်စစ်တီမနောက်ဆုံးပတ်တွင်ရိခာမြတ်တင်ဆောင်လာတယ်လို့ယူဆရတဲ့စစ်ကားအစီး40ခန်းတနိုင်းမျိုးတို့ဥတီထောက်ခဲ့ပြီး၎င်းရင်တန်းနေညနေလုံးတို့ရေးယူပေးနေတဲ့စစ်ကောင်စီစစ်ကြောင်းများကိုလဝါ၊ကျွန်းပန်ခ၊ဗန်ကောက်၊ကောင်ရံနဲ့တိန်ကောင်းစားတဲ့ကြေးရွာများနီးခေကတိုက်ခိုက်ခဲ့ပါတယ်ကချင်ဒေသတပ်ဖွဲ့များနဲ့ပတ်သက်ပြီးစစ်တပ်ကသတင်းထုတ်ပြန်လို့မရှိပေခေအီကမြို့ပေါ်ပျောက်ကြားတပ်ဖွဲ့များကိုလေ့ကျင့်လက်နက်တပ်ဆင်ပေးနေတယ်လို့ယူဆထားသောစစ်ကောင်စီကကချင်ပြည်နယ်ဘက်ကိုအင်အားတုချက်ချထားပါတယ်နောက်ထပ်တင်ဆက်ပေးသွားမယ့်သတင်းတစ်ပုဒ်ကတော့ကံကောင်းမြို့မှာစစ်တပ်ရင်နဲ့မိုင်းဆွဲတိုက်ခိုက်ခံရတဲ့ဆိုတဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုတိုင်းကံကောင်းမြို့မှာအော်တိုဘားလ9ရက်မနေ့ညနေပိုင်းကကံကောင်းဘက်ကိုချီတက်လာတဲ့အစီအ50ကျော်ပါစစ်ကောင်စီရင်နဲ့မိုင်းခွဲတက်ခိုက်ခံရပြီးထိခိုက်ဒိဆုံမှုတွေရှိခဲ့တယ်လို့ဒေသခံကပြောပါရတယ်။ရောဂါကိုရတဲ့ WNF ကံကောကတော့စစ်ကောင်စီရင်နဲ့ကိုညနေ3နာရီခွဲကမှပရိသတ်ဆွဲမိုင်း14လုံးနဲ့တက်ခိုက်ခဲ့တာဖြစ်ပြီးစစ်ကောင်စီနဲ့တင်ကားတစ်စီးပြတ်သွားခဲ့တယ်လို့စစ်ကောင်စီတပ်သား40ကျော်ဒိဆုံက30ခန့်တရားရခဲ့တယ်လို့သတင်းထုတ်ပြန်ထားပါရတယ်။မိုင်းခွဲတက်ခိုက်မှုဖြစ်ပြီးချင်းစစ်ကောင်စီဘက်ကလက်နက်ကြီးတွေအပြင်စစ်တပ်နဲ့တွေနဲ့ပါပစ်ခတ်မှုတွေရှိခဲ့တယ်လို့ WNF ကံကောကဆိုပါရတယ်။WNF ကံကောကထုတ်ပြန်တဲ့စစ်ကောင်စီတပ်သားတွေထိခိုက်ဒိဆုံမှုအပေါ် RFA အနေနဲ့တိကျအတည်ပြုနိုင်ခြင်းမရှိသေးပါဘူး။စစ်ကောင်စီဘက်ကလည်းမိုင်းခွဲကိခံမှုနဲ့ပတ်သက်ပြီးတစုံတရာသတင်းထုတ်ပြန်တာမရှိသေးသလိုစစ်ကောင်စီပြောခွင့်ရဘူဂျိုဆောင်မင်းတို့ကိုလည်း RFA ကဆက်သွယ်ဖို့ကြိုးစားနေပါတယ်ပြည်သူတွေအနေနဲ့လက်တလုံးစစ်စင်ရေးအခြေအနေအရကံကောကလီကလန်နဲ့ကံကောချီလင်းကလန်တို့ရှောက်မှာခီးသွားလာခြင်းမလုပ်ဖို့ WNF ကံကောကထုတ်ပြန်ထားပါတယ်နောက်ထပ်တင်ဆက်ပေးသောသတင်းတစ်ပုဒ်ကတော့မုံမောင်မြို့တိကျေးရွာနီးစစ်ကောင်စီရဲတပ်ကို KIA တိုက်ခိုက်ပြီး3စီးပျက်စီးသွားတယ်ဆိုတဲ့အကြောင်းကိုတင်ဆက်ပေးသောမှာဖြစ်ပါတယ်မုံမောင်မြို့နယ်ဒါဆိုင်ကျေးရွာနီးတွေယနေ့နံနက်ပိုင်းကစစ်ကောင်စီရဲတပ်ကိုကချင်လွတ်လပ်ရေးတပ်မတော် KIA ကမိုင်းခွဲတိုက်ခိုက်ခဲ့ရာ3စီးပျက်စီးသွားတယ်လို့သိရပါတယ်ယနေ့နံနက်9နာရီခွဲဝန်းကျင်ကတွင်ဗမော်ဘက်မှတက်လာတဲ့စစ်ကား16စီးပါသောစစ်ရဲတပ်ကိုမြို့တိကျေးရွာမရောက်မီဒါဆိုင်ကျေးရွာနီးတွင် KIA ကမိုင်းခွဲတိုက်ခိုက်ခဲ့တယ်လို့မြို့တိဒေသခံတူက KNG တင်ထနာကိုပြောပါရဲတိုက်ပွဲဖြစ်နေတဲ့နေရာကကလမကြီးနာမှာပဲနောင်လိုက်ကြေးရွာကျော်သွားပြီးတာဆိုင်ရွာအဝင်နာမှာပေါ့တိုက်ပွဲဖြစ်တာကခဏပဲလို့ကြားတာစစ်ကောင်စီဘက်ကနေ KIA ကိုပြန်ပြီးလက်နက်ကြီးတွေနဲ့ပြန်ပစ်တာကတနအီလောက်ကြာတယ်စစ်ကား3စီးလောက်ကတော်တော်ထိသွားတယ်လို့ကြားတယ်လို့ပြောဆိုပါရဲအဆိုပါမိုင်းခွဲတိုက်ခိုက်မှုတွေစစ်ကောင်စီဘက်ကစစ်ကား3စီးထပ်မံနေထိခိုက်ပျက်စီးသွားတယ်လို့ပြောဆိုမှုများရှိနေတယ်လို့ဒေသခံတချို့က5စီးပျက်စီးသွားပြီးထိခိုက်ဒိဆုံမှုများတယ်လို့လည်းဆိုကြပါရဲတိုက်ခိုက်ရသောစစ်ရင်ထဲမှာတာဆိုင်ကြီးရွာအနီးအခြေဆိုင်ခလာရ239တပ်ရင်းအတွင်းသို့ဝင်ရောက်ရန်ကြိုးစားနေသောအဖွဲ့ဖြစ်ပြီးလွန်ခဲ့တဲ့မေလအတွင်းမြို့တိတိုက်ပွဲကြောင့်ထွက်ပြေးသွားသောတပ်မိသားစုဝင်များဖြစ်တယ်လို့သိရပါရယ်ဒါဆိုင်ကျေးရွာမှာအလုတ်ပွင့်တောင်ချီဆလောင်ကုန်းတာဝါရင်စကန်လို့လူတီများသောတက်ရှိရာမြို့တိကျေးရွာနဲ့နီးကပ်သောကျေးရွာဖြစ်ပါတယ်နောက်ထပ်တင်ဆက်ပေးသောမယ့်သတင်းတစ်ပုဒ်ကတော့ဆီယနာတိန်ရှိလာတာမြို့မနိုင်ငံရေးမြင့်ခွင့်ဆိုတဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီနေ့ဆိုရင်စစ်တပ်ကအနာသိမ်းခဲ့တာရှစ်လကျော်ခဲ့ပြီရှစ်လကျော်လာပြီဆိုတော့အမြင်နှမျိုးရှိလာတယ်ပထမအမြင်ကဆီယနာတိန်သူတွေဘက်ကကြည့်ရင်ရှစ်လကျော်ကြာတဲ့အချိန်ကြီးအနာသိမ်းစစ်ကောင်စီကအချိန်ကြီးဆိုတဲ့မှာပဲပြုတ်ပျက်စီသွားခြင်းမရှိသေးပဲဆက်လက်ရပ်တည်နိုင်သေးတယ်ဆိုတဲ့အမြင်မှာဒုတိယအမြင်ကရှစ်လကျော်တဲ့အထိအနာသိမ်းစစ်ကောင်စီဟာနိုင်ငံကိုအုပ်ချုပ်လို့မရနိုင်သေးပဲအဖက်ဘက်ကပြိုလဲရိုင်းနေနေပြီဆိုတဲ့အမြင်ပဲဖြစ်ပါတယ်ဆက်အုပ်ချုပ်ဖို့မလဲတော့ဘူးဆိုတာပါပဲသူ့ဘက်ကိုယ့်ဘက်ဒီအမြင်တစ်ခုစလုံးမှန်နေပါသေးတယ်အခုချိန်ကြီးအနာသိမ်းစစ်ဟုတ်စုဟာပြုတ်ပျက်သုံးမသွားသေးဘူးသူ့အနာခိုင်မြဲအောင်ကြက်ကုတ်ကြက်ခဲဖက်တွယ်ထားနေစေမှာတစ်ဖက်ကလည်းကြက်ကုတ်ကြက်ခဲဖက်တွယ်ထားတဲ့ကြားရဲ့တတော်ရဲ့လက်ကိုပြတ်တောက်ဖက်ထုတ်ပြီးလူလူကိုကြားကရင်းကနေလွတ်အောင်စူးစမ်းပန်းစားကဲထုတ်နေကြပါတယ်ဒီနေ့မြန်မာနိုင်ငံရဲ့မြင်ကွင်းကိုဒီလိုပဲကြည့်မြင်နိုင်ပါတယ်
ဒါဆိုရင်မြမအနာကဟာဖာရီဖြစ်လာနိုင်လေဆိုတာကိုတော့အားလုံးစိတ်ဝင်စားကြတယ်ဖြစ်နိုင်ကြီးကိုကြည့်ရင်အဖြစ်အမျိုးမျိုးထွက်လာမယ်အစွဲကိကိနဲ့ကြည့်မယ်ဆိုရင်အချိန်ဒီအားလုံးဟာအနာသိန်းစစ်ကောင်စီကြောင့်ဖြစ်ပေါ်လာတဲ့ပြဿနာရဲ့ဒေသဖြစ်တယ်ဆိုတဲ့အချက်ကတော့ညင်းမြအောင်ရှိနေပါတယ်တချိန်တမိုင်းမျိုးစုတွေအတွက်လည်း2018ဖေဖော်ဝါရီလကစပြီးပေါ်ပေါက်လာခဲ့တဲ့မြမပ
ီရဲ့အတောင်ပြတ်ချက်ကိုလက်မခံနိုင်တဲ့အဆုံးဆန္ဒပြကန့်ကွက်လာခဲ့ကြတာဖြစ်ပါတယ်။ဖေဖော်ဝါရီလ1ရက်နေ့စစ်တပ်ကအာဏာသိမ်းချိန်ကစပြီးမြန်မာနိုင်ငံဟာအချိုးအခွေတစ်ခုကိုရောက်သွားပြီးတော့မြန်မာနိုင်ငံသားအလုံးသဘောပေါက်လေကြပါတယ်။မြန်မာနိုင်ငံရဲ့ဖြစ်သက်မှုအတွေ့အကြုံအရပြည်သူအလုံးဟာဖဲချိန်မှာမလုပ်ကြရအောင်လဲဆိုတာကိုသဘောပေါက်ပြီးဖြစ်တယ်။ဒီလိုနဲ့ညီညွတ်ဆောင်ဆန္ဒပြဖို့လမ်းမပေါ်ထွက်ခဲ့ကြတယ်။မကြာမီမှာစစ်တပ်ကအရေးရဆက်ဆက်ပြစ်ခတ်နိုင်နေလာတယ်။ဒီအချိန်မှာလူငယ်မျိုးဆက်တွေရဲ့အမြင်ဟာအရင်ကလိုလက်နက်မဲ့ဆန္ဒပြတဲ့အစဉ်ကနေခုခံကာကွယ်ပိုင်ခွင့်ကိုစဉ်းစားလုပ်ဆောင်လာကြတယ်။ဒါဟာအတိတ်သမိုင်းနဲ့မတူတဲ့စဉ်းစားမှုတစ်ခုလည်းဖြစ်လာတဲ့ဥပဒေအရခုခံကာကွယ်ပိုင်ခွင့်ကိုအသုံးချလာတဲ့စစ်တပ်ကသူ့အစဉ်လာအတိုင်းအကြောက်တရားကြီးဆိုလာအောင်လူမှုကိုလူမဆန်တဲ့ဖိနှိပ်မှုမျိုးစုံနဲ့တိုးလို့ပြစ်ခတ်လာတယ်။တာဆုံးသူအများစုဟာဥကောင်းကိုကြီးမှန်ပြီးကြဆုံးတာတွေများတယ်။လူငယ်တို့ရဲ့နာကျင်မှုပိုလာတယ်။ဒီမှာပဲခုခံကာကွယ်ပိုင်ခွင့်ကိုအသွင်ပြောင်းမှုဖြစ်လာတယ်။ခုခံကာကွယ်ပိုင်ခွင့်မှာရန်သူကကိုယ်ကိုပြန်ရမမှုနိုင်တဲ့အထိခုခံကာကွယ်ပိုင်ခွင့်ရှိတယ်ဆိုတဲ့သဘောကိုအပြည့်အဝအသုံးချဖို့ဖြစ်လာတယ်။လက်နက်ကိုလက်နက်နဲ့ပြန်ခုခံကာကွယ်ရမယ်ဆိုတဲ့အမြင်ကတစ်နေ့တစ်နေ့ရှင်းသင်လာတယ်။ဒီထက်ပိုတော့ကတော့နှစ်ပေါင်း80နီးပါးမြန်မာပြည်သူတွေအပေါ်စစ်တပ်ကပိုချလွန်မှုပြီးအာဏာကိုချုပ်ကန်ထားတဲ့စစ်တပ်ရဲ့တရုတ်မှန်ကိုတည်မြင်လာခြင်းပဲ2008ခြေဦးဆိုတာကလည်းစစ်တပ်ကအာဏာချုပ်ကန်မှုကိုဖန်တီးဖို့ဖန်တီးချက်တစ်ခုတည်းမပေါ်ဘူးလို့မြင်လာတယ်။မြန်မာပြည်မငြင်းချမ်းရခြင်းရဲ့မြန်မာပြည်မငြင်းချမ်းရခြင်းရဲ့လက်သက်တရကန်ဟာစစ်တပ်ရဲ့မှားယွင်းနဲ့အမျိုးသားရဲ့အမြင်ကြောင့်ဖြစ်တယ်ဆိုတဲ့အချက်ကိုလည်းမျိုးဆက်တဲ့လူငယ်တွေသဘောပေါက်လာကြတယ်။အထူးသဖြင့်ဒီနေ့ generation Z လို့ခေါ်တဲ့လူငယ်မျိုးဆက်တွေဟာအနာဂတ်ဝါရီတွေလို့ပြောရမှာပါ။သူတို့အနာဂတ်အတွက်သူတို့ထည့်စင်းစားလာတယ်။သူတို့အနာဂတ်ဟာမြန်မာပြည်အနာဂတ်လည်းဖြစ်နေတယ်ဆိုတဲ့အသည့်ကိုမွေးလာတယ်။သူတို့ရဲ့အနာဂတ်ဟာမြန်မာပြည်အနာဂတ်ဖြစ်တာကြောင့်စစ်တပ်ရဲ့လူမှုအပေါ်နှစ်ပေါင်းရှည်ကြာကျွန်ပြူလာတဲ့ဘဝကလွတ်မြောက်မှအနာဂတ်မြန်မာနိုင်ငံဟာ Federal Democracy အနာဂတ်မြန်မာနိုင်ငံဟာ Federal Democracy ပြည်ထောင်စုကိုတွားလို့ရမယ်။ဒါမှလည်းငြိမ်းချမ်းရေးရမယ်ဆိုတာမြင်လာတယ်။ဒါဟာဒီနေ့လူငယ်တွေရဲ့အတွေ့အကြုံရတဲ့ဘဝကပြည့်တဲ့ခိုင်မာတဲ့အသည့်ပဲအဲ့ဒီအတွက်လက်ရှိစစ်တပ်ကိုဖျက်သိမ်းပြီး Federal Democracy ဖြစ်အောင်လုပ်ကြရမယ်လို့မြင်လာတယ်။ဒီအတွက်ဆိုရင်လက်နက်ကင်ခုခံတွန်းလိုက်ရမယ်ဆိုတဲ့အသည့်ကိုမွေးဖွားလာကြတော့တယ်။ဒါကြောင့်လက်နက်ကင်တက်ကိုလက်နက်ကင်ကြီးနဲ့ခုခံကာကွယ်ပိုင်ခွင့်ရှိတယ်လို့ယူဆလာကြတယ်။ဒါပြင်လက်နက်နဲ့အနိုင်ကျင့်အနာသိနိုင်လူတို့ကလက်မခံရင်အစိုးရမဖြစ်ဘူးဆိုတဲ့အသည့်ကိုလက်နက်နဲ့အနိုင်ကျင့်သူတွေကိုတသက်စာတည်သွားစေဖို့အတွက်ခုခံကာကွယ်ပိုင်ခွင့်ကိုအပြည့်အဝအသုံးပြုလိုက်ခြင်းဖြစ်တယ်ဆိုတဲ့အသည့်ကိုမွေးဖွားလိုက်ကြတယ်။လက်နက်ကင်ရန်ကားသူကိုလက်နက်နဲ့ပြန်လည်ခုခံပိုင်ခွင့်ရှိတယ်လို့နားလည်လိုက်ကြခြင်းပဲ။ဒါဟာ21ရာစုမြန်မာလူငယ်တွေရဲ့တမိုင်းရင်အမြင်ပြောင်းသွားခြင်းဖြစ်တယ်။ခင်းနဲ့အညီပြောင်းလဲလာတဲ့စိတ်အခြေခံကိုမသိပဲလက်နက်ရှိရင်အာဏာချုပ်ကန်လို့ရတယ်ဆိုတဲ့အမြင်ကိုမပြောင်းမလဲစုပ်ကင်ထားတာကတော့မြန်မာစစ်တပ်ပါပဲအဲ့ဒီအမြင်နဲ့အာဏာကိုထိန်းချုပ်ဖို့တန်စီလိုက်တာဒါပေမဲ့လူငယ်တွေရဲ့ပြောင်းလဲတဲ့အမြင်မှာစစ်ကြုံဘွားကမြန်မာပြည်သူတွေလူမျိုးရေးအဖြစ်ဦးတည်ချက်ပြောင်းလဲလာခဲ့ပါတော့တယ်ဆီယနာရှင်နဲ့အတူစစ်တပ်ကိုပါပြောင်းလဲဖွဲ့စည်းဟာအဓိကပြင်ပဖြစ်လာခဲ့ပါတော့တယ်တကယ်တော့တီလန်းကိုရွေးချယ်လာအောင်ဆီယနာတင်မှုကတွန်းအားပေးလိုက်တယ်လို့တောင်ဆိုရမှာပါဒီလိုစဉ်းစားလာခြင်းပါပဲမြန်မာစစ်တပ်ဟာဆန္ဒပြပြည်သူကိုတမကတပ်သမီးကိုဖမ်းမရရင်မိမကိုဖမ်းမရရင်ကလေးတွေကိုဖမ်းလာရင်ပြည်သူကိုတစားခံဖြစ်ပြန်လုံလာတဲ့အတွက်ပြည်သူတွေရဲ့ဘဝဟာလုံခြုံမှုကင်းမြဲလာခဲ့ပါတယ်လူမှုအနေနဲ့ကလည်းစစ်တပ်ဟာပြည်သူလူထုကိုအကာအကွယ်ပေးတာမဟုတ်ပဲစစ်အရာရှိတွေကိုသာအကာအကွယ်ပေးနေခဲ့တယ်ဆိုတဲ့အသည့်ကိုဘဝနဲ့ရင်ပြီးသိရှိသွားခဲ့ကြပါတော့တယ်အဲ့ဒီလိုသိရှိနားလည်သွားတဲ့အချိန်ကစပြီးပြည်သူလူထုအပေါ်ထားရှိအပ်တဲ့စစ်တပ်ရဲ့ပြင်းညာဟာကျိုးပေါက်သွားခဲ့ပါတယ်ပြည့်ပြည့်သွားခဲ့ပြီးပြည့်သွန်းသွားခဲ့ပါပြီပြည်သူနဲ့စစ်တပ်ကြားမှာဘာဆက်နွယ်မှုမှမရှိတော့ဘူးဒီအတွက်ကြောင့်လူငယ်မျိုးဆက်တွေချင်းဆက်တွေဟာလက်ဟအနေနဲ့လူထုကိုအကာအကွယ်ပေးမဲ့အဖွဲ့အစည်းဖြစ်ပြည်သူ့ကာကွယ်ရေးတပ်ဦး People's Defense Force ကိုဖွဲ့စည်းပြီး Pride တာဝန်ကိုထမ်းဆောင်လိုက်ကြပါတော့တယ်အစအုံမှာဆန္ဒပြသူအချင်းချင်းကာကွယ်ပေးဖို့အတွက်မိုလိုတော့တွေလက်လုံမီကိုပုံတွေနဲ့အကာအကွယ်ပြုခဲ့ကြပါတယ်တလအတွင်းမှာအသေးပြောက်တွေဟာရာကနန်းကျော်လာတဲ့အချိန်မှာတော့တချို့လဲလူမြောက်နေမြေရှိဟာတိုင်းသားလူမျိုးစုလက်နက်ကင်တွေစီမှာစစ်ပညာသင်မှုထွက်ခွာသွားကြတယ်တချို့ကတော့အရှိန်ဟုန်မပြတ်ဆန္ဒပြပွဲတွေကိုဆက်လက်ဆင်နွှဲနေကြကြတယ်စစ်တပ်ကလည်းပို့ပို့ပြီးတပ်ဖြတ်ပစ်ခတ်နေနေလာတယ်အေးပီလာတဲ့မှာတော့ဆန္ဒပြကြောင်ဆုံးသူအေးဟာနေ့စဉ်တိုးလို့လာခဲ့ပါတယ်မျိုးဆက်တွေဟာတူမီလို့ခေါ်တဲ့ရရလက်လုံတနက်တွေနဲ့မိုလိုတော့တွေနဲ့ပြန်လည်ခုခံလာတယ်အထက်ကပြောသလိုစစ်တပ်ကလည်းတာသမီမမီရင်မိဘကိုဖမ်းလင်းယောက်ျားမမီရင်မိမနဲ့ကလေးကိုဖမ်းပြီးပြန်မေးဆွဲသလိုတစားကန်လုံလာတော့တယ်ပြည်သူတွေဘဝဟာတဖြည်းဖြည်းလုံခြုံမှုကင်းမဲ့လာတော့တယ်အဲဒီကစလို့မျိုးဆက်တဲ့လူငယ်တွေဟာဆန္ဒပြသူတွေအတွက်တာမကတော့ပဲပြည်သူဘဝလုံခြုံရေးကိုပါအကာအကွယ်ပေးဖို့လိုအပ်လာတာကြောင့်ပြည်သူ့ကာကွယ်ရေးတပ် UPDF တွေကိုမြို့ရအနှံဖွဲ့စည်းလိုက်ကြတော့တယ်ပြည်သူ့ကာကွယ်ရေးအဖွဲ့အစည်းတွေရဲ့အင်အားဟာစပွဲချိန်ကနေအခုချိန်ထိတဟုန်တို့တိုးတက်လာခဲ့တယ်အခုဆိုရင်နေဆက်ဒေသနဲ့တိုင်းဒေသနဲ့မြေသားမကပဲတပြည်လုံးမြို့ရတွေအထိပြန့်နှံ့လာပါတော့တယ်တစ်ချိန်တည်းမှာပဲပြည်သူလူထုကလည်းတက်နိုင်တဲ့ဘက်ကနေအခုမဆောင်ရင်လှုံ့ဆော်မှုပြည်သူကာကွယ်ရေးအဖွဲ့အတွက်အလွန်ငွေနဲ့သတင်းချက်လက်ပမှုမှုဆက်အနာတင်မှုကိုဆန္ဒပြကန့်ကွက်မှုအနာပိစရေး CDM လှုံ့ဆော်မှုနိုင်ငံတကာတရမန်မျက်နှာစာမှာအသာစီးရာရေးကြိုးပမ်းမှုတွေဟာတနည်းထက်တနည်းအင်အားကြီးထွားလာခဲ့ပါတယ်ပြည်သူဟာ
ตุนไนเนี่ยตาวันตัวหาตัวยูลาจาร์เองแต่ช่วงตอนที่ตาริมาสุยพี่ตัวก็ยังยึดจับบริดามก็สิจูนุเนี่ยยังใส่ตัวบริอธิเชื่อมยังได้ใครหลานในส่วนชีวิตตัวยาร์เองอันนั้นเองพ่อเย่ดาวเดือนนี้ฮาเลยที่นี่เดชะที่อีจีพิบยาลานีรักกูยันจูนี่ฮาเลยถ้าหาที่เกิดจะมาเสพพี่ยัดด้วยอันนั้นเองเสียอุสุอภูร์อ๋อช่วยใครมาเอามาดีสาวในมูยัดเจ้าช่วยมูพิบยาลามูสิวายจ้าสิมูมาจ้าวิสัมมาดันจ้าสิลามูนั่งเงาจ้าวิงวิสิตัวมูนั่งเงาเด
ဒီနေ့ကျွန်တော်တို့ရဲ့ဒီဇင်းစာရင်းစာရှင်းလင်းမှုကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့ရဲ့ဒီဇင်းစာရင်းစာရှင်းလင်းမှုကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့ရဲ့ဒီဇင်းစာရင်းစာရှင်းလင်းမှုကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့ရဲ့ဒီဇင်းစာရင်းစာရှင်းလင်းမှုကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီနေ့ကျွန်တော်တို
ပြုကြလာပြီဆိုတဲ့ဒုတိယအမြင်ဟာပုံမှန်ခိုင်မာလာနေတာကိုတွေ့မြင်နိုင်ပါတယ်။ဒါကြောင့်ဒီတိုက်ပွဲဟာဆီယန်နယ်ရှိရဲ့ညီကောင်ပိုင်းအဖြစ်ရှုမြင်မိကြောင်းရှင်းလာတာကာလအခြေအနေကိုသုံးသပ်တင်ပြလိုက်ပါတယ်။အန်ယူဂျီနဲ့ PDF တို့တရားသောဆစ်အောင်နိုင်ပါစေ။အနာဂတ်နိုင်ငံတည်ဒရက်ဖရက်ဒေးအာမီတည်ဆောက်နိုင်ကြပါစေ။